အလုံးမဲမိင်္ဂလာပါခင်ဗျာဆက်ဆက်တီဓာတ်ပုံရိုက်ရကနေကြည့်ဆိုပါရယ်ပေါ်ထိတ်ပုံလေးတစ်ပုံလို background လေးလဲဝါမယ်မျက်နှာလေးလည်းပုံပြီးတော့လင်းမယ်ပေါ့နော်အလားဆုံးဖြစ်အောင်ကျွန်တော်ပြင်ပြပေးတော့မှာဖြစ်ပါတယ်ပရောမောစုံနေနဲ့ကျွန်တော်တို့ Photoshop ကိုဖွင့်လိုက်ပါမယ် Photoshop file နေကနေ open ဆိုပြီးတော့ဒီပုံလေးကိုကျွန်တော်ဖွင့်လိုက်ပါမယ်ပေါ်ထိတ်ပုံ เปลี่ยนในเฉยๆปรมาออซงจรเราลงมาก็ဒီပုံရဲ့အလင်းမောင်ကိုအရင်ဆုံးညှိရမှာဖြစ်ပါတယ်ဒီပုံမှာဆိုလို့ရှိရင် highlight လေးနည်းနည်းညှားနေပါတယ်ပြီးလို့ရှိရင် shadow ဘိုင်းလေးတွေကလည်းနည်းနည်းလေးမဲနေပေါ့เนาะပြောလဲဆိုလို့ရှိရင်ဒါလေးကိုကျွန်တော်ညှိမှာပါပြီးလို့ရှိရင် background လေးလည်းဝါပြပါမယ်ဆိုတော့ပရမအောင်ဆုံးနေ filter ရဲ့နေပြီးတော့ camera raw filter ကိုဝင်လိုက်ပါမယ်အဲကျွန်တော်ဒီမှာ အလင်းမအောင်ပြန်ဆုံးညှိပါမယ်အလင်းမအောင်ဆိုတော့ exposure ဆိုတော့ကျွန်တော်တို့အပေါင်းဘက်တိုးလိုက်လို့ရှိရင်ဖူးရေးသွားပါမယ်လင်းသွားပါမယ်ပြီးရင်ကျွန်တော်ဒီ highlight လေးတွေနည်းနည်းရှိတယ်ဘောနော်အဲဒီ highlight လေးတွေကိုကျွန်တော်နည်းနည်းလေးလျှော့ပေးပါမယ်ဒီမှာ highlight လေးကိုလျှော့လိုက်ပါမယ်ပြီးရင်ကျွန်တော် shadow ဘိုင်းလေးနည်းနည်းတင်ပါမယ် อีวิซุโลชินโอเคไหนป่ะมั้ยอ่าบีในค่ํามาดีกองนี้เราจะดุปลิเคตปั๊วไว้ป่ะมั้ยดุปลิเคตปั๊วบีในค่ํามาเราจะอิงซงแบ็คกราวด์นี้วาป่ะบ่ะมั้ยเอ่อประมานซงนี้เนี่ยแบ็คกราวด์ကိုဖြတ်ပြစ်มาဖြစ်ပါတယ်อิงซงဒီกองကိုเผาะทาป่ะบ่ะมั้ยเผาะทาပြီးแล้วရှင်ဒီอ่อก็เอามาป่าเลยแบ็คกราวด์นี้ကိုเราจะဖြတ်ပြစ်ป่ะบ่ะมั้ยဆိုတော့เราลิลาซู2เนี่ย เอ่อโพลีกอนน่ะล่ะสู่เนี่ยဖြတ်ပါမှာဆိုတော့ကျွန်တော်တို့ဒီ background cutting လုပ်တဲ့ချိန်မှာလုံးလို့ရရတဲ့နီလန်နေအများကြီးရှိပါတယ်အဲ့ဒါမဲ့ကျွန်တော်ဒီ tools လေးနဲ့ပဲအလွယ်ကူဆုံးလောက်ပြောင်းมาဖြစ်ပါတယ်အဲ့တော့ဟို feather ကိုကျွန်တော်တို့เอ่อဒီပုံနေသားရအောင်ဆိုရင်1.5ချက်ပြီးတော့ကျွန်တော်သုံးလိုက်ပါမယ်သုံးပြီးတော့ဒီ background လေးကိုကျွန်တော်เนเนเจนๆကျွန်တော်ဖြတ်ပြီးတော့ပါမယ်အဲ့တော့ အဲ့တောピピ့ selection ကိုဖြတ်ပြစ်မဲーー့အပိုင်းကို selection နဲ့ကိုထည့်ရမှာဖြစ်ပါတယ်အဲ့တော့ဖြတ်ပြစ်မဲ့အပိုင်းကိုကျွန်တော်တို့ selection မှတ်မယ်မှတ်ပြီးလို့ရှိရင် delete လုပ်ပါမယ်ဆိုတော့ကျွန်တော်ဒီအပိုင်းလေးဖြတ်ပါမယ် ကျွန်တော်ဖြတ်ပြပြမဲ့အပိုင်းလေးကို selection လေးဆက်လိုက်ပါမယ်ပြီးလို့ရှိရင် delete လုပ်ပါမယ်နေရာနဲ့ပြန်ပြီးတော့ selection ပြန်မှတ်ပါမယ်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်လေးကိုခဏဖျောက်ထားပါမယ်ပြီးရင်ကျွန်တော်တို့ background ကို duplicate layer လုပ်လိုက်ပါမယ်လုပ်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ လူပုံကိုလာဆိုတူနဲ့ပဲအချမ်းမြင်လေးပြင်မှတ်ပါမယ်။ selection အချမ်းမြင်လေးရပြီဆိုလို့ရှိရင်ကျွန်တော်တို့ဒီဟာကို edit edit ထဲနေပြီးတော့ face ဆိုတာသွာလိုက်ပါမယ်။ shortcut အနေနဲ့ shift f5 ဖြစ်ပါတယ်။ face ဆိုရက်ထဲဝင်လိုက်ပါမယ်။ pv ဆိုလို့ရှိရင်ကျွန်တော်တို့ဒီဟာလေးအဲ contact အဝဲပ <laughs> ေါ့နော်ဒီအရလေးကိုယူပြီးတော့မှကျွန်တော ग, ်တို့ okay နှိပ်ပြီးလိုက်ပါအဲ့တော့ကျွန်တော်တို့ content အဝဲကိုယူလိုက်တဲ့ချိန်မှာအဲရှေ့ရလူပုံလေးပျောက်သွားပါပြီဒါဆိုရင်ကျွန်တော်တို့ selection လေးဖြုတ်လိုက်ပါမယ်ဆိုတော့ဒီလူပုံလေးကိုပြန်ပြီးတော့မဲလုံးလေးဖြ่นပေးလိုက်ပါအဲပြီးလို့ရှိရင်ကျွန်တော်တို့ဒီ background background layer ကိုကျွန်တော်တို့ wash มาဖြစ်ပါတယ် So, been, so background အဝေးလုတ်တယ်ဆိုရယ်ဒီရေချက်ကကျွန်တော်တို့ background လေးကိုလိုလဲ့လက်နဲ့ဝါးခြင်းနဲ့အတွက်ကျအောင်လုပ်တာဖြစ်ပါတယ်။ကျွန်တော်ဒီ background လေးကိုဝါးมาဖြစ်ပါတယ်။ဆို background မှာပို့တယ်ဆိုရင် filter တွေက blur တွေက lens blur ကိုဝင်အောင်มาဖြစ်ပါတယ်။ပြီးလို့ရှိရင် radius ပေါ့เนาะ radius ဆိုတာကျွန်တော်တို့ဒီဝါမဲ့အမောင့်ဖြစ်ပါတယ်။ဆိုတော့ဝါမဲ့မောင့်ကိုကျွန်တော် ဘလောက်ဝါးမလဲဆိုတာဖြစ်ပါတယ်အဲ့တော့95ဆိုပြီးယူလိုက်ပါမယ်ပြီးရင်โอเคဟုနှိပ်လိုက်ပါမယ်ဘက်ကောင်ဝါးဝါးလေးကြတော့ပါ ಬಿ အဲ့တော့ပြီးရဲ့နောက်မှာမျက်နှာအလင်းမောင်လေးညှိပါမယ်ဆိုတော့အဲဒီလူပုံလေးကို duplicate လုပ်လိုက်ပါမယ်ပြီးလို့ရှင့်အဲဒီပုံကိုကျွန်တော်တို့ filter လေးอ่ะ camera roll filter ကိုဝင်လိုက်ပါမယ်ကျွန်တော်ဒီမျက်နှာမဲတဲ့အပိုင်းတွေကိုပို့ပြီးတော့မှအလင်းတက်လာဖို့အတွက်ကျွန်တော် exposure เน่ตင်ပါแมပြီးလို့ရှင့်ညညာแชร์ိုးဘိုင်းလေးတွေเนี่ยရှော့ပြင်มาဖြစ်ပါတယ်แชร์ိုးဘိုင်းလေးเนี่ยရှော့ပါမယ်ပြီးရင်โอเคကိုနှိပ်ပါမယ်ဆိုတော့ကျွန်တော်တို့ဒီအဲအလဲမောင်တင်လိုက်တဲ့အချိန်မှာဒီကျွန်တော်တို့ပုံတစ်ပုံလုံးကို လູບပုံတပုံအလုံးကိုတက်လာတာအလင်းနေတက်လာတာဖြစ်ပါတယ်အဲကျွန်တော်တို့လိုချင်တာကကျတော့ဒီမျက်နှာမဲတဲ့အပိုင်းလေးကိုပဲပြန်ဖြွင့်နေတာဖြစ်တော့တကြောင်မလို့ကျွန်တော်တို့အဲပါလောက်အောင်လဲဆိုလို့ရှင်ဒီအဲညာဘက်တောက်မှာရှိတဲ့ layer mask layer mask ဆိုရရှိပါတယ်အဲ့ layer mask ကိုယူပြီးတော့မှကျွန်တော်တို့ဒီ brush လေးနဲ့ပို့ပို့มาဖြစ်ပါတယ်ဆိုတော့ layer mask ကိုကျွန်တော်တို့ဘယ်လိုယူမှာလဲဆိုလို့ရှင်အဲ outer ဖြည့်ပြီးတော့မှ layer mask ကိုတစ်ချက်နှိပ်လိုက်ပါမယ် အဲဆိုလို့ရှိရင်ဒီနားလေးမှာရရပါပြီဆိုတော့အဲ့ဒါကိုကျွန်တော်တို့ brush နဲ့ပြန်ပြီးတော့ပေါ်အောင်မှာပါဆိုတော့ brush 2ကို brush 2ကိုကျွန်တော်တို့ယူပါမယ် brush 2ကိုယူပြီးလို့ရှိရင်ကျွန်တော်ဒီမှာအဲ brush ကိုဒီမှာဟာ net ဆိုတဲ့အရာကိုကျွန်တော်တို့0ထိထားပြီးပါမယ် brush 2ယူပြီးတဲ့နောက်မှာကျွန်တော်တို့ဒီ brush เนี่ยကျွန်တော်မျက်နှာလေးကိုပုတ်မှာဖြစ်ပါတယ်အဲ့လိုပုတ်တဲ့ချိန်မှာကျွန်တော်တို့သူ့ရဲ့ opacity ဆိုတာရှိပါတယ် opacity နဲ့ flow နဲ့ပေါ့เนาะအဲ flow ကိုတော့ကျွန်တော်တို့100%တော့ထားပေးထားပါတယ် opacity ကိုအဲနည်းပေါ့เนาะ65 20ဝန်းကျင်လောက်လေးကျွန်တော်တို့အဲပုတ်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီ bracelet နဲ့လိုက်ပြီးတော့ဒီ main ရဲ့အပိုင်းလေးကိုကျွန်တော်တို့ဖွင့်လိုက်မှာဖြစ်ပါတယ် แล้วเสียงจรเราหน้าลิยะตลอดๆนี้ก็เอ่อลีนทัวร์บาร์บีป็นอ้ายิละปูไปแล้วหนีทัวร์บาร์แล้วภูมิชุดนี้ของเราสเลปมัดไปแล้วลิยะเนี่ยมัสลิยะนกปองไว้มาဖြစ်ပါတယ်ต่อสิ้นจรเราหน้าอลินหม่องแล้วี้ทัวร์บาร์บีแบกกราวด์ว้าล่ะแล้วี้ทัวร์บาร์บีเอ้อเราจรเราหน้าลิโก ကျွန်တော် smooth ဖြစ်အောင်လို့နည်းနည်းချောပေးမှဖြစ်ပါတယ်။ဆိုတော့ညံ့တာချောတဲ့နေရာမှာကျွန်တော် clone stamp 2ကိုသုံးပါတယ်။ clone stamp 2သုံးပြီးတော့ကျွန်တော်ဒီမှာ opacity ချိန်ပေးရမှာပဲ flow ကိုတော့100ထားလိုက်ရတယ်။ flow ကိုချိန်လို့ရပါတယ်။ဒါမဲ့ကျွန်တော်တော့ဒီ flow ကိုမချိန်ဘဲနဲ့ opacity ကိုပဲเนาะလျှော့လိုက်မှဖြစ်ပါတယ်။ opacity 12 20လောက်လေးနဲ့လိုက်ပြီးတော့ပုတ်ပေးမှဖြစ်ပါတယ်။ကျွန်တော်ဒီ brightlight ဝင်ပ th ြီ so, so, းတ so, ေ so, ာ့มาသူရဲ့အဲဒီ clone stand studio ရဲ့ဒီ2ရဲ့ option ကိုလည်းနည်းနည်းကြည့်ပါမယ်အဲကျွန်တော်တို့ဒီမှာ site ရှိပါတယ်ကျွန်တော်တို့ site ချိန်လို့ရအောင်အဲပြီးလို့ရှင်ကျွန်တော်တို့ site အကြီးသေးပေါ့နော်ဒီမှာတေးမယ်ဆိုရင်ဒီဘက်ကိုရွှေ့မယ်ကြီးမယ်ဆိုရင်တော့ဒီဘက်ကိုရွှေ့မယ်အဲ့တော့ site ကဘယ်လိုတုံးလဲဆိုလို့ရှိရင်ကျွန်တော်တို့ကျွန်တော်ညနာချောမယ့်နေရာပေါ်မှာမူတည်ပြီးတော့มาဒီ site ကိုတုံးပြေးရမှာဖြစ်ပါတယ်ဆိုတော့ဒီ harness ကတော့ဆိုတော့ harness တရားဆိုရင်ဒီကောင်နည်းနည်း hard ဖြစ်နေမှာပေါ့နော် ဒီဟာ Ness ကိုကျွန်တော်တို့0ပဲထားပေးပါမယ်။ဒီက Long Stang 2ကဘယ်လိုလုံးလုံးလဲဆိုလို့ရှိရင်သူက Otter ကိုဖြည့်ပြီးတော့မှသူပဝင်ဉျာန်ရှိတဲ့အရာကိုကျွန်တော်တို့ Otter နဲ့တစ်ချက်နှိပ်ပြီးတော့ record ယူမယ်ပြီးလို့ရှိရင်ကျွန်တော်တို့ကအဲ့ကိုမျက်နှာချောနေနေရလေးကိုတွားပြီးတော့မှတွားပြီးတော့ click တစ်ချက်နှိပ်ပြီးတော့ဖြည့်ရမှာဖြစ်ပါတယ်။ဘယ်လိုလုပ်လဲဆိုလို့ရှိရင်ကျွန်တော်တို့ Otter ကိုတစ်ချက်ဖြည့်မယ်ပြီးရင်ကျွန်တော်တို့ ဒီနေ့နဲ့နေရာအမဲတဲ့နေရာလေးကိုနည်းနည်းနည်းလေးလိုက်ပို့သွားမှာဖြစ်ပါတယ် အဲဆိုရင်ကျွန်တော်တို့ဘက်ကောင်လေးလဲဝါးပြီးတော့မျက်နှာလေးလဲជីကြီးလေးနဲ့ပုံကောင်းလေးတစ်ပုံရရသွားပါပြီအားလုံးကျေးဇူးတင်ပါတယ်